Green Revolution လို့နာမည်ပေးထားတဲ့မျိုးတော်လိုင်းရေးမှာမြန်မာနိုင်ငံနေရာအနှံပြမှာရှိတဲ့လူမျိုးပေါင်းစုံတရင်သားပေါင်းစုံဘာသာပေါင်းစုံပါဝင်ခဲ့ကြတာဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ဘာသာပေါင်းစုံတဲကမှပြည်သူဘက်ကရက်တည်ရင်ပြည်သူဘက်ကနေကာကွယ်တိုက်ခိုက်ပေးခဲ့တယ်ကြာဆုံးသွားတဲ့အစ္စလမ်ဘာသာဝင် PDF တပ်ဖွဲ့ဝင်ရေးဘော်ရန်ချူအကြောင်းကိုပြောပြပေးချင်ပါတယ်ဒီကနေ့ဟာမြန်မာနိုင်ငံသားမွတ်စလင်တွေအတွက်အထူးဝမ်းနဲ့ကြည်ကွေးရတဲ့အချိန်လေးဖြစ်တယ်လို့မြန်မာမွတ်စလင်တွေရဲ့သမိုင်းဟာခေတ်ဆက်ဆက်မှာသမိုင်းမရိုင်းခဲ့ကြောင်းလဲပြောပြချင်တာဖြစ်ပါတယ်။သွားနှင်ပေဦးတော့ PDF တပ်ဖွဲ့ဝင်ရဲဘော်ရန်ချူရီအစ္စလမ်ဘာသာဝင်တို့ရဲ့ကုံအန်ချမ်းစာမြတ်ထဲကစာနဲ့ကျွန်တော်ကျမတို့နှုတ်ဆက်ကွန်ပျူလိုက်ရပါတယ်။ကျန်တဲ့မှာမြန်မာသောအစဉ်အတန်းရရှိပါစေရဲဘော်အထူးဝမ်းနေရပါတယ်။မိသားစုဝင်များလည်းအားထင်ထားကြပါဦးနော်။မိသားစုဝင်များနဲ့ထတ်တူထက်များကျွန်တော်တို့ခံစားရပါတယ်ရှဲဘော်ရန်ချူဟာကျွန်တော်တို့ရဲ့သွေးသားဖြစ်ပါတယ်သူရေးသွားတဲ့ကြပြလေးတွေစွန့်နေကြည်ခွေးစရာဖြစ်ပါတယ်သူရေးသွားတဲ့ကြပြလေးတွေကိုအမတ်တရားဖျက်ကြရင်သူ့အတွက်လွမ်းစွတ်အောင်မေပတိယစွာနဲ့ဝမ်းနည်းကြည်ခွေးစွာနဲ့ဂုံပြုမတန်းတင်လိုက်ရပါတယ်ရှဲဘော်ရန်ချူရှိခဲ့တဲ့ကြပြလေးကတော့အလွမ်းအိမ်နဲ့မိသားစုကိုလည်းလွမ်းတငယ်ချင်းများကိုလည်းလွမ်းမရှိတဲ့ချစ်သူကိုလည်းလွမ်းနေ့ရက်တွေကိုရေးထွက်မဝေးတော့တဲ့ဒီခရီးရောက်တော့မဲ့ပန်းတိုင်းအဆုံးသတ်ဖို့ရှိလျှောက်အလွမ်းကိုခွန်အားပြုညှော်လင့်နေတဲ့ပြည်သူရှိရောမလွမ်းတဲ့အိမ်မှာအပြည့်အဝနားချင်မိတယ်အာမင်ရှေးဖို့ရန်ချူရဲ့နောက်ထပ်ကဗျာလေးကတော့ခရီးသေးတဲ့အလွမ်းကိုစာဖွဲ့ရေးအမုန်းကိုမိကဂယုနာသဘောထားအများအစုပြုဖို့တွေးတော့လျှောက်တဲ့လမ်းဟာခလုတ်မထိစူးမရှိလူရပန်းနိုင်သစ္စာထားကတိဖြူခဲ့ခီးသည်များမဝေးတော့တဲ့ဤခီးအဆုံးရောက်ဖို့အားတင်းရင်ရှေ့ဆက်ကြစုရှဲဖို့များရှဲဖို့ရမ်ချူရဲ့မိကိုရန်ဆိုတဲ့ကြပြလေးကတော့လွတ်လပ်ခြင်းကိုကြိုက်တဲ့ငှက်တွေကပြန်တန်းနေလွတ်လပ်မှုကိုကြိုက်တဲ့လွတ်လပ်မှုရဲ့အရာသာကိုကြိုက်တဲ့လူငယ်တွေကတော်လှန်ရေးမှာပါဝင်နေအလုံးတူညီတဲ့ပန်းတိုင်ကလွတ်လပ်ခြင်းကိုပေါ်ဆောင်တဲ့ဒီမိုကရေစီတဘာဝတော်တော်နေအလေမိခူးရောင်တင်တိုက်အောက်မှာစစ်ပညာကိုသင်ရင်တိုက်ပွဲဝင်မဲ့လူငယ်တွေစစ်ချီလာပြီးဟေ့အရေးတော်ပုံမုတ်ချအောင်ရမည်ရှဲဘော်ရမ်ချူရှဲဘော်ရမ်ချူရဲ့ဟီတာထားခဲ့တဲ့ကြပြလေးတွေကိုဖယင်းဝန်းနေချေခွေစွာနဲ့စပုတ် PDF မြန်မာတင်းမှကလေးစားစွာဝန်နေစွာခုံယူစွာနဲ့ပတ်တန်တင်ဂုံပြုတ်လိုက်ရပါတယ်ဒါနဲ့ဒီနေ့စားတဲ့ခင်းနေခင်းကလုံခဲ့တဲ့တလားကကကြာဆုံးသွားတဲ့ဒါတို့လဲဝရန်ချိုဒီစတန်းကပတ်တင်သုံးလားဒီဝေတို့ပြလိုက်ရလဲဝရန်ချိုရဲ့ဒါကမောင်းမဲ့တည်းသားချင်းဖြစ်တယ်လို့အကြီးတွေအညီမတွေဆက်ကြမှာထဲထားပေးပါတော်လိုင်းချင်းမင်းတော်လိုင်းဟင်းလို့အမှတ်ပေးပါတက်တယ်ရရှိတယ်နဲ့တက်တယ်မတရားရတော့ပြောရင်တော့မကုန်ဘူးအများကြီးပဲဟိုဒီမှာဆိုရင်ဘုရားရှင်ရထွက်မှဆိုပြီးတာပြောတော့ငါထကခဲ့တဲ့ပုံလေးတွေလုံးဝတစ်သလုံးပြီးမရမယ်မတရားဘူးငါဒီပြောနေတဲ့ပုံလေးမဆုံးမတရားတစ်ခုကတော့ကျွန်တော်တို့ဒီရောက်မှအဲ့လိုအကောင့်လေးတွေ့တယ်ပေါ့နော်သူအကောင့်လေးကြောက်တယ်ကျွန်တော်ပခတ်ထဲမှာအိတ်နေတယ်
ကောင်းဒီဥဒ္ဓအမအောက်ကနေမွေပြောက်သွားတော့အကောင်တို့မွေတွေးလို့ဆိုပြီးတော့ကျွန်တော်ပကတ်ပေါ်ခုံတက်လိုက်တာနှစ်အောင်လုံးကျိုးပြပကတ်ပြကျိုးပြပြီးနှစ်အောင်လုံးပြုတ်ကြပြီပေါ့နော်အဲဒီအမတရားလေးပေါ့ဟုတ်ပါပြီအကြဆုံးသွားတယ်ကျွန်တော်ရေပေါ့ကျွန်တော်ခုံယူပါတယ်ကောင်းမွန်လာပါသေးတယ်လို့ဆူတောင်းပေးပါတယ်နောက်ဘဝကြရင်လေဒီလိုဆင်းရခြင်းစနစ်ဆိုးလက်အောင်မှာလူလာမဖြစ်ပါသေးနဲ့လို့ဆူတောင်းပေးပါတယ်ကြည့်ကြမှာလေအရေးတော့အောင်ကျွန်တော်တို့တငယ်ချင်း branch ကိုဝန်နေချင်းမှတ်ရအောင်နော်ကျွန်တော်တို့အတူတူသင်တန်းတွေအတူတူတက်တော့ရတော့ရင်တော့အတူတူပခက်လေးတစ်ခုရတယ်မွေးရတယ်မှာတော့ခံခဲ့ရအခြေအနေကျွန်တော်တို့ပြတတိယမှတ်ရတတိယဆုံးကဒီကောင်နောက်ဆုံးကြဆုံးကအခြေထက်ပြီးလိုက်တဲ့ကိရင်အင်ကြီးအနီလေးနဲ့ကျွန်တော်အစိမ်းလေးနဲ့အတူတူဝယ်ရတယ်နေရတာကျွန်တော်စနောက်ပြီးတော့ဝယ်ချက်ဖို့ကျွန်တော် AD လို့ပြောတာနေတော့ကြာချောရတယ်အခုချိန်ကြီးကျတော့အမတ်ရရတော့ကျန်တဲ့တတိယရရတော့ဒါတော့အဲ့လိုပဲပြောနိုင်တယ်အဲ့လိုပဲပြောချင်ပါတော့ကြီးတော့ဘောင်းရမ်းဒီကိုရောက်မှာပဲသူနဲ့စတွေ့ခဲ့စတွေ့ချင်ပါရဲ့သူကဒီကိုတယောက်လို့ပြောရင်နဲ့ကျွန်တော်တို့ဆက်သွယ်ခဲ့ဒီကိုတယောက်လုံးလည်းပေါင်းပြခဲ့ကြတယ်ဒီကိုကျွန်တော်မရောက်ခင်ရတ္တူတင်တဲ့နေလည်းသူတက်ခဲ့ကြတယ်သူပြောရွှေနေပဲသူလည်းရောက်တယ်နေနေတူတကယ်တော့မြတ်ရှည်တယ်နဲ့တူတူထွက်ခဲ့ကြရပေါ့အဲ့ချိန်ကြီးရောသူပြောပြောရှင်ရင်နဲ့ပဲဒီဟိုရှည်တယ်နေပါတူသွားခဲ့ကြရပေါ့ဒါပေမဲ့ဖြစ်ကျင်လာရင်လာ9ရက်နေ့မှာသူကံမကောင်းလာနေပဲကြာရှင်သွားပြီပေါ့တော့လဲညီကိုတယောက်ရေဘော့တယောက်ဆုံညုံလိုက်တာအရင်နဲ့စိတ်မကောင်းဖြစ်ပြီးရရင်နဲ့တတိယဟိုနှစ်မျိုးနှစ်မျိုးမျိုးရောဟုတ်ဒီကကျွန်တော်အမတ်ရနေအမတ်တရားတခုလေးရတော့တို့ဒီရဲဘော်ရန်ချိုကတို့သူတို့အစီရရတ္တူလေးတူတက်ခဲ့ဘူးအဲဒီမှာမှကျွန်တော်တို့ကျွန်တော်အမတ်တရဖြစ်နေတဲ့ကိစ္စလေးရတော့ကျွန်တော်တို့အန်ရတခုလူပေါ့ပြောရမှာပေါ့အဲ့လိုအနေထားတခုကြုံခဲ့ရတယ်အဲ့လိုကြုံခဲ့ရတဲ့နေကအဲ့ဒီညကျွန်တော်တို့ဒီမြေကြီးပေါ်မှာဒီလိုလက်ချင်းချိတ်ပြီးတော့ဓာန်ကြီးလေးမင်းငါနဲ့လက်ချင်းချိတ်အိတ်ဆိုပြီးတော့ကျွန်တော်တို့လက်ချင်းချိတ်ပြီးအိတ်ခဲ့တာတော့တကယ်အမတ်တရတကယ်အမတ်တရသူကောင်းတော့ဗျာသူဆရာကြီးပေါ့သူဆရာကြီးပုံစံပေါ့ဒါမှတရားသူငွေချစ်လို့တော့သူရမ်းလို့ခြင်းနဲ့ဒီဒီမိုကရေစီပြည်ထောင်ပြီးအောင်ယူပြီးရတယ်တို့ရအောင်ယူဝေးပါပါသူတို့မှတရားဖြစ်ရဆုံးတော့အဲ့တခုကမှတရားဖြစ်ရဆုံးတော့ခြင်းနဲ့မှတရားရောအများကြီးပဲပြီးတော့ဒီရေတို့ဘုံကလည်းအောင်တော့မှာနော်ကြော်ပြီးတော့ရေဘော့ရန်ချိုတို့လည်းရန်ကုန်อยู่ပါတယ်သူတနေရာနေတော်တို့ပေါက်ကြည့်နေမယ်လို့လည်းယုံကြည်ပါတယ်တနေရာနေလည်းကျွန်တော်တို့အတွက်ကိုယ်ယူနေပါတယ်သူတို့ကြောင့်ကျွန်တော်တော့တဲ့ထွက်ပြေးခဲ့ရမှာဒီလိုမျိုးဒီလိုသား11ဖက်ပြီးတော့သူကဘန်းလုံးခဲ့တဲ့ကျွန်တော်ရဲ့ဟိုတငယ်ချင်းပေါ့နော်အဲ့မဲ့သူကတော့တိုက်ပွဲမှာတော့ကြာသွားပြီနော်အဲ့မဲ့ကျွန်တော်ကရှေ့ဆက်ပြီးတော့ကျွန်တော်တို့ဒီဆရာနာရှင်စနစ်ကိုဆက်ပြီးတော့ဒီလိုတိုက်ကမှာပေါ့နော်တော်ကြရရသူ့ဘက်မှတ်ရရတော်ကြရသူ့ဘက်မှတ်ရရအများကြီးပဲပေါ့တော့တူတူမျိုးကိုဖားလိုက်တယ်မှာလေသူမင်းတို့ကသူကလည်းမင်းမင်းတို့လည်းသူဖတ်လို့မရဆဲလိုက်ဆိုလိုက်နေတယ ကျွန်တော်ညီလေးရန်ချိုလေးကျွန်တော်တို့ခွဲခွာဒီနေ့ဆိုရင်တော့ဒလပ်ပြီးပါပြီ။အဲကျွန်တော်တို့ကတော်လန်ရေးရေးဖို့ဆိုလည်းဟုတ်တယ်အပြင်အားဒီပေါင်းတင်နေတဲ့ညီကိုရေးဖို့ရေးပတ်စုလည်းဟုတ်ပါတယ်။ဒီဆော့ဆီးဆိုကြွေလင်းသွားတဲ့ပုံမှာတော့ကျွန်တော်တို့အလုံးမချစ်တင်ခဲ့ဖြစ်ရတယ်။ဒီတေတော်သူကြိုင်လေးဆိုပြီးမြဲတယ်။ဒီနေ့အချိန်ထိတော့မေးလို့မရဘူး။မြန်မာနိုင်ငံရေးရမှာ Federal Democracy နိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတယ်ပြည်သူကာကွယ်ရေးဝော်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PD ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်